ဝင်ငါခွင့်ရတဲ့အတွက်ကြောင့်နံပါတ်1ဖရာသခင်အပေါ်မှာကျေးဇူးတော်ချီးမွမ်းတယ်ကျေးဇူးတင်တယ်ဒုတိယအနေနဲ့အသင်းသူတင်သားများတင်းဥပါစတာမှာအစာ၍ဒီနေ့ဒီနေရာမှာရောက်ရှိလာကြတဲ့ငင်ကောင်မောင်တို့များအားလုံးအားလုံးအပေါ်မှာအထူးကျေးဇူးတင်ပါတယ်ကိုမျော်လင့်တောင်းတတဲ့အတိုင်းဖရာရှင်ကအရောက်တိုင်းကိုတို့ထိပ်ပြီးကောင်းချီးချပေးပါစေခုနကကျွန်တော်ကြီးဆရာကျွန်တော်တို့ဆရာကြီးပြောသလိုပေါ
อาเมนทูยามะลาวงไคยามะลาดาดิอาลุงโกฉีเพ็ดปิดาโลตะเจ็งเจ็งจุ้ยจ่อนี่เปะคณะคณะปอลาได้ตัวอะกุตะกะเปลี่ยนชินไล่บาเดจนปัญญาชื่อเดปกุบาทารัพพยาไหนဖြစ်ပါတယ်อ่าตาวันตาลုံးลုံးเนาะจนเราจนเรากูตะหยอกกะยอกได้ญาติได้มาจนเราเตยสาใบมามาต่อได้จังว่าคณะคณะเปาะเปียปิไล่တော့ดาดิอาลุงกะกะเยชูดามาฉีเพ็ดปิดาโลอาเมนทูยามะลาวงไคยามะลาดาดิอาลุงโกฉีเพ็ดปิดาโลตะเจ็งเจ็งจุ้ยจ่อนี่เปะคณะคณะปอลาได้
ตุงเหงาดังคนนี้เด็ดเด็ดอาชีพค้าเยี่ยจีดีเลย foundation กองกองฉะท่าละปฐมาดามาเลยนั่นนี่ลีดามาเลยนั่นนี่ไอ้เชียงมาจุนองเนี่ยจ่อไหลบีจุนองอีสอาซาจีสวนนะเนาะทำไมซาเลยคำว่าซาจีสวนซาเลยคนอาพิสิเลยเลยเนาะปิญญาเย่ไปมาเลยจุนองชี้ข้างกูอดีตกับท่าละพี่เด้อโอ้บี เอลูบัวเนี่ยจีบยันหลายเลยลูกเดียวเนาะจุนอ้อมยุติมีใช่ไหมจุนอ้อเล็ตท่าเด็กใช่ไหมตัวเซตันเอาหลานนี่เล่าชีวีตัวก็เลยเต็มมาจ้อยบูตัวเล่าชนะเนี่ยมาจังเสียมาเล่าชนะตัวจุนอ้อเล็ตท่าเป็นเด็กขามาจุนอ้อมายานายเด็กบ่ดีกลีตัวจุนอ้อขวานไปเด็กขวานไปเด็กขามาใบจีจีเนี่ย อวิเทนคลีมิวมาเนี่ยคลีเนี่ยปุ๋ยบีมาจุนอ้อคลีเทนเนี่ยไล่เดตู้สาเทนใครนะจุนอ้อตัวเล่เบียบุยยาละเด็กขามาจุนอ้อยาตะลุเบจุนอ้อขันซาแล้วเนาะ
ကျွန်တော်ဘဝမှာကျွန်တော်မရခဲ့တဲ့ဘွဲ့ဒီကျွန်တော်ယနေ့ကျွန်တော်သမီးတွေရရတဲ့အခါမှာကျွန်တော်အထူးဝမ်းသာလို့ဖြစ်ပါတယ်ကျွန်တော်မိသားစုအားလုံးကိုလည်းကျွန်တော်တတိပေးထားတာတစ်ခုရှိပါတယ်သူများတဲ့ဘာမှမဟုတ်ပြီမဲ့ဆိုရရတယ်သူများတို့လည်းဟုတ်ပါတယ်เนาะအများကြီးကယူတယ်လေမနေ့ကကျွန်တော်ကြည့်တဲ့အခါမှာသူများလည်းကောင်းကျိုးနေကြတာပဲเนาะဒါကြောင့်ကျွန်တော်တို့စိတ်ထိုက်တာနာပရားရှင်
ကျွန်တော်အနေနဲ့ဒီနေ့ကျွန်တော်တို့2021ခုနှစ်ကုန်သွားပြီမှာเนาะဇန်နဝါရီလ9ရက်ဖြစ်တယ်2021ရဲ့ပထမဆန်းနေ့เนาะပထမတနင်္ဂနွေနေ့မှာဒီနေရာမှာကျွန်တော်တို့နှုတ်ကပတ်တော်ဝင်ကအခွင့်ရတယ်အတွက်ကြောင့် ပါဘီလို့ပထမတနင်္ဂနွေနေ့ကျွန်တော်တို့အထူးပြောခြင်းတလဲဆိုတော့2021ရဲ့နှစ်ဆယ်ခုနှစ်ကျွန်တော်တို့အခုအစဖြစ်တယ်เนาะကျွန်တော်အခုဝင်ရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ခေါင်းစဉ်အနေနဲ့နှစ်သစ်အကြောင်းလေးတွေကိုကျွန်တော်အနေနဲ့ပြင်ဆင်ထားပါတယ်စက္ကတ်ထားပါတယ်စုတောင်းပါတယ်ကျွန်တော်အခုကျွန်တော်အတက်က90နဲ့6 ရှိပြီလူငယ်ကောင်းဆောင်တစ်ချို့ကကျွန်တော်စီမှာမိတတ်တဲ့မိခွန်တစ်ခုအပါလဲဆိုတော့အသက်တော်အဲ့လောက်တော့မကြီးသေးဘူးเนาะကျွန်တော်90နဲ့6ပဲရှိသေးတယ်ဆရာအနေနဲ့လူငယ်ဘဝကနေပြန်ဆလုပ်ရတယ်ပြန်ဆခဲ့မယ်ဆိုရင်ဘယ်လိုအသက်ရှင်ဖို့စိတ်ထဲမှာရှိတယ်လဲဆိုပါမိခွန်မိတတ်ကြတယ်ကျွန်တော်မှာလုံးဝဖြစ်စရာအပြီလုံးဝသိမရှိဘူး ဒီတိုင်းပဲဖြစ်လာမယ်လို့ပဲကျွန်တော်ပြန်ပြလိုက်တယ်တခါတလေပြင်စင်းစားတဲ့အခါမှာပူတောင်လဲဆူးနိုင်တယ်ပေါ့ပြောချင်တာကအသက်ကြီးသူတယောက်ကိုကျွန်တော်တို့မိခွန်မိတဲ့ကဘဝလူငယ်ဘဝနေပြန်လဲဆခဲလို့ရှိရင်ဘယ်လိုအသက်ရှင်သွားမလဲလို့မိတဲ့အခါမှာစကလုံးလှလာမြောက်များစွာထွက်လာတယ်နော်ထွက်လာတယ် ငါလူငယ်ဘဝကနေစေကျော်တက်ရွယ်ကနေကျွန်တော်အခုပြန်ဆလုပ်ရတယ်ဆိုရင်ငါဒီလိုအသက်မရှင်ဘူးငါဒီလိုလုပ်မယ်ဒီလိုကိုင်းမယ်ဒီလိုကိုင်းမယ်ဒါမှလူတော်တဲ့ဝင်ရမှာဖြစ်တယ်ဆရာသမားတွေတို့ကျွန်တော်ဒီလိုလေးစားရမယ်ဒီလိုအမျိုးမျိုးကျွန်တော်တို့အတွေ့အခေါ်ပိုင်းပြောမယ်ဆိုရင်တော့အများကြီးရှိပါတယ်ဒါပေမဲ့အဲ့ဒါကတိတ်လက်သွေးမကြတဲ့အရာเนาะအတွေ့အခေါ်တက်တက်ဖြစ်မှန်းကိ
ကျွန်တော်တက်က56ချက်ကျွန်တော်ပြောသလို56ချက်ချောက်ကျွန်တော်နှစ်တကူကိုကျွန်တော်ကျူဆူခဲ့ပြီဟယ်လိုနှစ်တကူတန်းဒီနေ့တော့ငါဆုံးဖြတ်ချက်အကြီးမားစွာနဲ့တစ်ချိန်လုံးဆုံးဖြတ်ချက်တယ်ဇန်နဝါရီလ4ရက်နေ့ကလွတ်လပ်ရင်းနှီးပြန်ဖြစ်နေတာနော် လူတချို့ကဟောမြစ်တကူမှာသူ့ရဲ့စီလိတ်ပူးတဲ့ကုန်ချီဖြတ်မြစ်တနဲ့အတိတ်ဆိုမျိုးကြိုးစားတယ်ဇန်နဝါရီလ၄ရက်ကလွတ်လပ်ရင်းနှီးပြန်ဖြစ်တော့ပြန်လိုက်ရှာပေးမှပြန်ဖွားတယ်နော်ကျွန်တော်တို့နှစ်တတိုင်းမှာ အမေစက်ကနေကြတယ်နေကောင်အထစ်ကျွန်တော်တို့တယောက်မှမသွားနိုင်ဘူးဟာဒီတခါတော့တကယ်ပဲတကယ်တစ်ချိန်လုံးဒီတခါဒီတခါတော့အမေရန်ဖြစ်နေတယ်ပြောချင်တာကကျွန်တော်လူငယ်ဘဝကနေပြန်ဆခဲ့မယ်ဆိုရင်လေအတွေ့အခေါ်ဘက်ကတလုံးဝအဲ့လိုစိတ်ထဲမှာခံယူနေပြီမဲ့ကျွန်တော်အတက်တာကလိုက်လာမယ်ကျွန်တော်ကိုယ့်ကိုယ်ကိုမထင်ဘူး အတွေ့အခေါ်တက်တက်ပဲဖြစ်မှာဒါကြောင့်ကျွန်တော်နှစ်တစ်ကိုယ်တိုင်းမှာကျွန်တော်တို့ကစက်ကတ်တဲ့အရာကိုမားတယ်ကျွန်တော်ပြောတာမဟုတ်ဘူးနော်အဲ့ဒီထဲမှာနှစ်တစ်ဆိုတာအနစ်တာရလို့ပြောရမလားကျွန်တော်တို့ခေါ်လိုက်တဲ့နှစ်တစ်နဲ့ဖျားသခင်ပေးတဲ့နှစ်တစ်ကကွာခြားမှုအနည်းငယ်ကျွန်တော်တို့ချင်းချင်းပြီးမှကျွန်တော်ဒီနေ့ဝင်ကသွားလို့ချင်းဖြစ်ပါတယ်ဟာလေလုယာ
Adika Janobio Janaga Balasuro. Nitika Chinoroku Bama Pupian Pianle Pina Shon Masibu. Hello. Low bean I dare son Janong Atega Nas and Chausuro. The Nimma the coolie pian in the Dodoli Gong and the Manu Juno Pito Amantene. Kuchema no. นิกูไรนิกูไรจโนอาสุตองสกัดเป็นแบบนิกะจโนก็ลงอัติพิอ๋อบามะจโนก็มาปิ้วเปียมาเปียงมาเปียงเลยเป็นไงบุนิกะนัทเท่านัทเซคุนิกะเต็งก็ลงอัตูจ้าสีมามาหอบุฮัลโหลนัทเท่านัทเซคุนิกะเต็งยังบอกว่ากูอัติพิวันเป็นลูนี่เนี่ยมาปิ้วเปียงลงมายาว จโนคายูรากะจโนกะเบนัทท่องนัทเสกูอัติปิ้วเปียยามาผิดเลยอาเมนนัทท่องนัทเสกะจโนกูปิ้วเปียมามาหอบูจโนกะนัทท่องนัทเสกูปิ้วเปียยามานัทท่องนัทเสกะจโนกูอัติพิพิสีมามาหอบเนี่ยจโนกะอะเย็นนิดเดียวมาดูอ๋อนัทท่องเนี่ยนัทเสกูจโนกะอัติพิสีมาผิดเลยฮาเลลูยา ถ้าจงจโนรอดติดตามมาดีนัทเท่านัทเสกะติงกูปิ้วเปลี่ยนมามาเขาเป็นติงกูไรกะนัทเท่านัทเสกุอัติพี่อ๋อจโนรุกะปิ้วเปลี่ยนตัวบุญพยายามที่จะจโนรุกุสิกชาลาพิเดนั่นเลยนายบุอาลงกูพยายามจะถูกกองจิตชาบีบาซีถ้าจงดีนัทเท่านัทเสกุนี่กูอัติพิลานายบุอัตเว จโนก้าเบอติพิเศษแม่สุรอเอเยอูซงจโนก้าลูติพิบอยิจิราพิเดพระเจ้าลอร์จโนอติพิลาเรคามาจโนวันซาเรนัทเท่านัทเสกะจโนอัตอติพิตัวมาพิเดแล้วจังดินัทเท่านัทเสกาวจีอัติพิลานายบัวจโนอัตเทมากาวจีอัติเอเยอูซงจโนเนียเปียมาพิเด ถ้าเจ้าจโนโรนิกาจโนโรกูปิ้วเปลี่ยนมามาหอบเป็นจโนโรกันนิกูปิ้วเปลี่ยนมาผิดเลยนิกูปิ้วเปลี่ยนในบัวจั่วกวดเทนอัติกูจโนโรปิ้วเปลี่ยนเชิงกูเอียงขายมาผิดเลยฮาเลลูยาถ้าเจ้าจโนโรดีนัทเท่านัทเสกูอัติอภิจโนโรปิ้วเปลี่ยนในบัวจั่วจโนโรกูคาริโดในอัติปิ้วเปลี่ยนใจเอาอเมนจังซาเรมาเชื่อบอลูกาบาเบลเลยลูมิดิกาคาริโดในชิลีน อัติพิบิโนตัตวาพีฮาวโดยะจางเลยเวคัตติโนอายาโดดีอัติพิบิฮาเลลูยาถ้าจังจโนโรกะนัทเท่านัทเสกูกะจโนโรกูปิ้วเปลี่ยนมามาหอบเป็นจโนโรคาริโดอัตเทนอัติพิบิยันจีขันยินเนจโนโรนัทเท่านัทเสกูวันเดกามานัทเท่านัทเสกจโนโรอาพิอัติพิบิตัวมาพิเดจังซาหูจโนโรยอมะจังซาเลมาจีเดกามา เชื่อมบอลูกะพอบีอะไรอยากจะคุยเลยลูดชูกะเย็ดเตยเปียเตยปอนะตะพีบีปูปูโซลาเร่ลูกตะชูกะคันอยู่เร่เนาะดีกับบามีจ้าตะพีบีพิเศษดวาราพิเดตะพีบีโซโยดวาราพิเดสูบีมาลูดชูกะเอลูคันอยู่เร่ แต่ชูจารอมาหอบัวตูดูเบลูกขันอยู่เด้แต่ชูจารอปูกองลาเรลูกขันอยู่จาเร่เบลูเบ้ขันยมเต็งขันอยู่ได้ตายพิบาสีเด้ว้าวแต่จังกวดเทมาจุนโรกะอัติลูกจุนโรกะปิ้วเปลี่ยนจางเลยบีสุยินจุนโรกะยินใส่ยาเมอันดากะกะลาปะตัวมาพิเด้เดียเทมาโรฮะ ตัวบีดีนี่ดอกตัวบีส่วนแต่แกตัวมาพี่เด้อนะนับบัตรจิจโนโรอัตเทียนี่พิวพิมพ์ยาวเลยบุเขาบีนิดติดนิดติดในบัตรเดบีมาจานสาวกุจิเดคามาอิดรีลาลูมิวมิอาฮาเอโกดูบีมานิปองเลียเนาะจงขายอะไรมั้งล่ะนิปองเลียจงขันเด อาเชิงบ้าอาเชิงบ้องเลียจ่อนิดติดตัวก้าจูสุแค่บีบีดาบีแม่
သူတို့ကျူစုခဲ့တဲ့နှစ်တစ်ကိုဖရာသခင်အသိအမှတ်မပြုဘူးထွမြောက်ရကြအခန်းကြီးဆက်နှစ်အငယ်တစ်နှစ်သုံးကိုဖရာထွမြောက်ရကြအခန်းကြီးဆက်နှစ်အငယ်ဟောမနေ့ကျွန်တော်မြတ်မှာအတစ်လေးလောက်ထားတာမိသွားတယ်အဟောင်းထင်တော့ကျွန်တော်ချွတ်မိတယ်ဖတ်ကြည့်ကြအောင်ဒီနေ့သုံး ทาราพยาธิเอโกตุเบไนมอชิเนอารินโดอาเม็งดอมูทีกาอีลาธิตินโดอีลาอูทีหูดอนิสินတွင်ปัทมะละพิยามียะบิหอบิตรุกกานิปองเลียจอเอโกตุเบมานิติโกจูสุปวยลุกแคบิบิดาบิเมพยาธิคินกะไอ้ห่านี่กูลงวะตะนิมะอติอ่ำมะไม่ปิ่บเบเน เอโกตุบิยานี่ทั่วทวาปีนอกไปไอ้นี่อ่ะนี่ซะเพียงเลยอ่ะปฐมละอภิยะมั้ยนิอูอภิยะมั้ยนิติโกชิไอ้นี่ญาณมาเว้ยพระยาทะคันอติอมัตปิゅไล่ตาผิดเลยโหบิจนเรานิติโกได้อาคามาจนเรากรินดามเนาะนายามาฉိတ်ทาได้ไอ้นี่อาญาเนี่ยจนเราก็พระยาทะคันก็อติอมัตปิゅชิไม่หุบเป็นเนี่ยจนเราก็คริตตออแท้เนี่ยปิゅเปลี่ยนยะได้นิติโกจนเรา ကိုဘူးရံဖရာသခင်အလိုတော်ရှိတယ်အားလုံးကိုဖရာရှင်ထုတ်ကောင်းကြီးချပြပါစေဒီနေရာမှာအေဂုတုပိယနေထွက်သွားတဲ့အခါမှာနော်ကျွန်တော်တို့အေဂုတုပိဘဝနဲ့ကျွန်တော်တို့အပိဘဝကကျွန်တော်အမဲတိုင်းနိုင်ရှင်လက်ရှိတယ်နော်ညင်လို့မရဘူးအေဂုတုပိယဘယ်လိုထွက်သွားတယ်လဲဆိုတော့ပတ္တခဘွဲနဲ့ကျွန်တော်တို့ထွက်သွားတာဖြစ်တယ်အဲ့ဒီပတ္တခဘွဲကိုခရစ်တော်ကဂျေဇုတော်ရောက်တဲ့အခါမှာဘွဲတော်မင်္ဂလ
ကျွန်တော်တို့အသိန်းတော်ခက်မှာကျွန်တော်အသိန်းတော်ပွဲတော်မင်္ဂလာဖြစ်သွားတာဖြစ်တယ်ပြောချင်တာကအဲကုတုဘေဟာနီဂျုံဘဝကနီလွတ်မြောက်ခြင်းရရှိနိုင်ဖို့အတွက်ပတ္တခါတူးတငယ်ကိုတို့တတ်ရတယ်အားလုံးကသိပြီသားအသားကိုကင်ပြီးမှစားတယ်စားတဲ့အချိန်မှာခပတ်ကိုဆေးရတယ်တောင်ဝေးကိုကင်ရမယ်နော်အထုပ်ဘူးလေးထိုင်ရင်နဲ့ ညံ့ညံ့လေးစားရမယ်အဲ့ဒီကြားထဲမှာအကြီးကြီးဆုံးကပါလဲဆိုတော့အဲ့ဒီပတ္တခတူးတငယ်ရဲ့အတွေးကိုတက္ကတုံတက္ကတိုင်မှာတုတ်ထားရမယ်အဲ့လိုတုတ်ချင်းကနဲ့အခါမှာကောင်းကင်သမန်ဒီကသာဦးကိုတတ်ဖြတ်တဲ့အရာအားလုံးကိုအဲ့ဒီအင်ကိုကြော်သွားမှသူတို့ကလွတ်ချက်အခွင့်ကိုရတယ်အဲ့ဒီကနေတဆင့်သူတို့က အေဂုတုဘီယာနေထွက်ပေးမိမှာခါနံပြေကိုစထွက်လာတဲ့လာကတင်တို့အတွက်လာဆန်းနစ်အိုးဖြစ်ရမယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ခရစ်တော်အထင်းခရစ်တော်အထင်းနဲ့မရှိသေးတဲ့အချိန်ဘဝမှာနစ်တိဘယ်လောက်ပဲကြိုးဆိုကြိုးဆိုဖရားသခင်နဲ့ခင်ဗျားကြားထဲမှာနစ်တိကမကိုးလာသေးဘူးပေါ့နော်တကယ်တမ်းကျတော့ကျွန်တော်တို့ခရစ်တော်၌ ရှိပြီမှနစ်တိကိုကိုးတဲ့အခါမှာကျွန်တော်တို့ဖရာသခင်နဲ့ကျွန်တော်တို့ကြားထဲမှာနစ်တိကောင်းခြင်းမင်္ဂလာစပြုရမှာဖြစ်တယ်ဆိုတာကျွန်တော်အနေနဲ့အားလုံးကိုအတိတ်တပံခေါ်အားပေးလို့ခြင်းဖြစ်ပါတယ်။ဟုတ်ပြီနော်ကျွန်တော်တို့နစ်တိကောင်းခြင်းမင်္ဂလာခုနကပြောတဲ့အရာကိုကျွန်တော်ထပ်ပြောပြခြင်းနဲ့ 2020ကိုပြုပြင်မှာမဟုတ်ဘဲနဲ့ကျွန်တော်တို့က2020ကိုပြုပြင်ရမှာဖြစ်တယ်။အဲ့ဒီ2020ကိုကျွန်တော်တို့ပြုပြင်နိုင်ပြီးခရစ်တော်ထဲနဲ့ကျွန်တော်တို့ကပြုပြင်ခြင်းကိုအရင်ခံရမှာဖြစ်တယ်။အဓိကကျွန်တော်ပြောချင်တာကအဲ့ဒါပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အတ္တမှာနစ်တိကိုးတဲ့အခါမှာနံပါတ်1အနေနဲ့နစ်တိကျွန်တော်တို့ခရစ်တော်၌ပြုပြင်ခြင်းနဲ့ကိုမြောက်ဖို့ရန်နံပါတ်1အနေနဲ
ကျွန်တော်ကိုယ့်ရဲ့အခါမှာဘယ်လိုကူးတဲ့အခါမှာဂျေဇူးတော်ချီးမွမ်းရင်းနဲ့ကျွန်တော်တို့နှစ်တစ်ကိုကိုယ်နိုင်ဖို့အားလုံးကိုဖျားရှာထုတ်ကောင်းချီးချပေးပါစေ။ကျမ်းပိုင်းကပ္ပဝုကျမ်းအခန်းကြီး 39 အငယ် 10 ကိုကျွန်တော်တို့အားလုံးကြိုပါဖျားအောင်ကပ္ပဝုကျမ်းအခန်းကြီး
ตองเส้นเนี่ยนิดอังเงตเสดุบิสุยิงพะยองตินิตองโกรอจอนไนปิ่วตอหมูตอกะยุนาติสสารออังเงซ้องกูเมอัจฉนุมะคันไทปาอัจฉนุติอัตถะกาอีซอรันกูเลสวยตองเวเนตากูบาอิยะคุมูกาอปองอเตนสุ ฮาเลลูยาเอริจัมบายันนอกคันตมะอาลองกูเปลี่ยนจิตะเอ้อล่ะยาโกพยาทะคินวะไนมุ่ยเหลียวได้อาคามาตุนอกกะนี่ถั่วละเดพยาทะคินไปเดนอกกะปัดดอผิดเดเอดินียามาบาเปียวเลยสู่รอกูรออีจอนไนกูรออีจอนไนปิ่วดอหมูดอกะชุนาติสสาดอ อังเงซ้องกูเมอัจฉนุมะคันไทปากูร้อยจอมผิดะอัจฉนุမျိုးကိုဒီလောက်ကောင်းကြီးမင်္ဂလာခံစားနိုင်ဖို့အတွက်အခုကျွန်တော်ပိုင်ဆိုင်ရရှိတဲ့ကောင်းကြီးမင်္ဂလာတဲ့ကနေအသီးမောဆိုအငယ်ဆုံးကောင်းကြီးတော်မှာကျွန်တော်လုံးဝမခံထိုက်တဲ့ပုဂ္ဂိုလ်ပါဆိုပြီးမှသူခံစားရတဲ့ကောင်းကြီးမင်္ဂလာအားလုံးကိုရည်သွဲ့ပြီးမှနံပါတ်1ကျေးဇူးတော်ချီးမွမ်းတာဖြစ်တယ် ဟာလေလုယာဒါကြောင့်ကျွန်တော်တို့နှစ်တစ်ကိုကိုယ်တိုင်းကျွန်တော်တို့ကဂျေဇူးတော်ချီးမွမ်းခြင်းရစ်ပူဇော်ပြီးမှကိုးတွားနိုင်ဖို့အားလုံးကိုဖျားဆက်ထောက်ကောင်းချီးချပေးပါစေအဲ့လိုကျွန်တော်တို့နှစ်တစ်ကိုကိုယ်တိုင်းဂျေဇူးတော်ကိုချီးမွမ်းနိုင်ဖို့အတွက်အသိကိုပြန်လဲတတိယဘုလိုအပ်ပါတယ်ယာကုပ်ကအဲ့လိုဂျေဇူးတော်ချီးမွမ်းနိုင်ဖို့အတွက် အကျွန်ုပ်ဒီအထက်ကအီဇော်ဒန်မြစ်ကိုလက်ဆွဲတောင်ဝိုင်းနဲ့တာကိုပါဤယခုမူကအပေါင်းအသင်းနှစ်စုဖြစ်ပါဤသူရဲ့နောက်ခံတမကျွန်တော်တို့အနည်းငယ်ကြည့်မယ်ဆိုလို့ရှိရင်ယာကုပ်ကကောက်လင်ကြစ်လစ်တဲ့မဘယ်လိုပြောမလဲလုံးဝစိတ်ထားမကောင်းတဲ့စိတ်ပုတ်တယ်လို့တယောက်ဖြစ်တယ်နော် ကျွန်တော်ကြားဘူးတယ်အိမ်ထောင်မိသားစုမှာငေးကိုမောင်နှမကြားတဲ့မှာအမွာဘူးဆိုရင်သူတို့အကြိုက်ချင်းလဲတူတယ်နော်တယောက်နဲ့တယောက်အချားငေးကိုနဲ့မတူဘူးတယောက်ဖျားလို့ရှင်တယောက်ကဖျားချင်းတယ်လို့ဖြစ်တယ်တဲ့ဒီမှာအမွာရှိတယ်လားမသိဘူးအဲ့လိုပဲကျွန်တော်ကြားတယ်နော်အမွာဆိုလို့ရှိရင်တယောက်နဲ့တယောက်ပူပြီးချစ်ခင်ခင်တွေ့လားကျွန်တော်တို့အားလုံးကကြားခဲ့တဲ့အရာဖြစ်တယ် ဒီအမွာဘူးဖြစ်တဲ့အေသောနဲ့ယာကုပ်အတ္တတာကိုကြည့်တဲ့အခါမှာအမွာငေကိုချင်းဖြစ်ပေမဲ့ယာကုပ်ကလုံးဝသူ့အကူအပေါ်မှာမေတ္တာတိတ်မရှိဘူးဆိုတာကျွန်တော်တွေ့ရှိရတယ်။ဟောသူအိမ်မှာ AC နေတယ်။အာစဖူမိုးတော့သူတာဝန်ယူနိုင်တဲ့သူပါတယ်နော်။ဒါပေမဲ့သူ့အကူအေသောကအမဲလိုက်ပြီးမှ ကောင်းနေဖမ်းပြီးမှမိသားစုကိုကျွင်းပွေးလက်ရှိတယ်။တနေ့ကြတော့အားလုံးကသိပြီးသားပါနော်။တနေ့ကြတော့သူကအမဲလိုက်တဲ့အခါမှာလုံးဝအစင်မတကောင်မှမရဘူးနော်။ဗိုက်စာစာနဲ့တီလို့မတက်အင်ကိုပြန်လာတယ်။ပြန်လာတဲ့အချိန်မှာသူငေတို့အမွာဘူးနော်။သူငေကပဲဟန်ကောင်းကောင်းချက်ပြုတ်နေဟောဝေကနေအနှံ့ရတာတော့မှ ငါငေးငါတီးတော့မယ်ဖိုက်တားစာနေတယ်။တန်းငီသင်ချက်တဲ့ပဲဟင်းလေးကိုတခွက်လေးကိုမဆာပါအကိုပိုက်တားစာလို့နေတယ်။အဲ့ဒီအမွာဘူးငီကိုမောင်းနှမအငယ်ကပါပြောလား။မချွေဘူးတဲ့။မပြီးနိုင်ဘူးတဲ့။ဟာငါငီငါတီးတော့မယ်။အေးအဲ့ဝင်ငါကျွေးမယ်ဆိုရင်အာတခွက်တောင်းမယ်။သင်တားဝရကိုကျွန်တော်ပေးမလား။ ว้าวงาไอ้ดิเป้เฮ้มไม่อยากเห็นเต็มเลยตีลงชินดีตาอุหายากบาตําบูชิลงเลยถ้าสงงาตาอุหายากกูอยู่ตั้วกว่ามั้ยเฮ้ก็เมียนๆเป้ลงเปล่าได้กะอืมไม่อยากเลยกระดิเป้ยามเจ๋งชูยามคู่กับสกาเนี่ยเปล่ามั้ยชาชุบลงอย่างเด้
ကဲဝါလို့ကျွန်တော်ကိုလို့ဆိုပြီးမှသူစားလိုက်တဲ့အခါမှာရာကုတ်ကဘာရသွားလဲတာဝတ်ရရသွားတယ်နောက်တစ်ခုအားလုံးကသိပြီးသားပါသူ့အဖေကတာကြီးကိုအဲတော့ကိုကောင်းကြီးပေးဖို့ဖြစ်လာတဲ့အခါမှာသူ့အမေနဲ့ပေါင်းပြီးမှအဲတော့ရဲ့ကောင်းကြီးမင်္ဂလာအားလုံးကသူကြုံသွားတာဖြစ်တယ် ตัวเดดากูกูกูเปลี่ยนซ้ําซี้ได้อาคามาลงวะก้องจีมิงคลายะขันไถ่ได้ปู่กูมะหอมกูกูกูเปลี่ยนตริยะลาดาဖြစ်တယ်อีก้องจีมิงคลาตะคู่อติยมวลีตะคู่ยาผู้ตองมาจนหาไส้ไก่หลอกมะก้องได้หลูตะหยอกบากูรอตุบัวตั่วฉีนี่กูกูกูเปลี่ยนจี้ได้อาคามาอีก้องจีมิงคลาเนี่ยจนลงไม่ไถ่ตามบู เจซูตื่นไล่ตาเด้ตู้เยไส้มะก้องหมู่จ้างบ่เนาะตรุงีกูหมองน่ะมาจ้าได้มาหลูตับปวยผิดหลอกได้อธิเนาะตู้อโกเอต้อก็บิโลไส้แท้มาตุยพี่มาเปียวมีตะเลยสรอกงะอภัยเม็ดนากูเว้งงาถอกท้าดาผิดเด้งะอภัยตีได้เนี่ยงะงีงาตัดต่อมั้ยตะเยเช้มาอะล้องอ่ะ နှလောင်းပြန်ဖြစ်ဖို့သူကကျင်းွားတာဖြစ်တယ်ငါအဖေမျက်နာကိုပဲငါကြည့်နေတာအဖေစိတ်အာထိခိုက်မှာဆိုးလို့တာကျွန်တော်ငါငေကောငါဘာမှမလုပ်သေးတာဖြစ်တယ်အဖေတီတဲ့နေ့တော့ငါငေငါတတ်တဲ့နေ့သူကျင်းွားတဲ့အရာကိုသူအမေကပြန်ကြားတဲ့အခါမှာသူ့ကိုအင်ကနေသူ့ဦးလေးလာပါစေကိုပို့ချင်းကိုခံရတာဖြစ်တယ်နော် ไอ้นี่ปู่จิ้นขันได้นี่มาตัวก็จนเราแค่กูจนเราคู่แค่หลูจ้อป่วยไอ้นี่ต่อมาไม่ป่าวนะตัวเนี่ยเนาะป่าลงชื่อเนาะข้องเนี่ยลุกๆยะเลยตู้มาข้องลุกเสียตะคู่มาปิดสิกูเราตองไว้ตะจองเนี่ยเว้ยเนาะดุตะจองเนี่ยพออิงก็นี่ถั่วตัวล่ะผิดเตตองไว้ตะจองนี่เนี่ยย่อดันนี่กูกู้ตัวล่ะผิดเตตู่ข้องเอาลุกปุ๊ยอ่ะบ่ามาไม่ชื่อปู จอกแค้ตะลุงกูอยู่ไปมากองอ้องอันนี้เนี่ยไอ้ญะหล่นทวาเสียล่ะผิดเตทุเนียกูเปลี่ยนแล่ไปมาเปลี่ยนหยอกล่ะได้อาคามาเนาะตุเปลี่ยนตุบัวฮ้องกูเปลี่ยนจี้ไล่เลยฮางาไอ้งานี่ถั่วไปตั้งช่องตรงกางาบัวกาบลูบะบลูใส่ดันเนี่ยบาผิดหรอกงาดีโหจ่อเผ็ดทวาซะแลอ๋อ ตองเวตจองลีเนี่ยนะดีจอรามิกกูโกเกราอะคูอะออดได้เหมี่ยวญาซัวกองจีเนี่ยดีจอรามิกกูจนอะคูเปลี่ยนโกยามากูรอเจซูเตเนี่ยเสร็จแล้วเสร็จดีลောက်กองจีเนี่ยจนลงว่าไม่ไถ่ตันได้ปกกูตะหยอกบากูรอเจซูรอชิมอยเนี่ยจอรามิกกูโกบุฮาเลลูยาจนเราจอรามิก ဒီနေ့မှာကျွန်တော်ဗာနဲ့ခိုင်းလိုက်ပြီးမှပြောခြင်းတယ်လဲဆိုတော့2029နဲ့20ခုနှစ်ကိုကျွန်တော်တို့အဲ့ဒီဂျော်ဒန်မြို့ကိုကျွန်တော်တို့အခုကိုးနေတာဖြစ်တယ်လွန်ခဲ့တဲ့နှစ်စာကတင်မှာပါရှိလို့လဲကျွန်တော်တို့အသိဘဝကိုပြန်ကြည့်တဲ့အခါမှာကျွန်တော်ဒီနေရာမှာမိသားစုအလုံးနဲ့ဒီမှာနှုတ်ကပတ်တော်ဝင်ကားဖို့ရအတွက်ခုလွန်ခဲ့တဲ့ เนาะ2029ဆက်ကိုနှစ်တကူမှာကျွန်တော်ကဘာမဟုတ်လို့လဲဒါဒီအားလုံးကိုကျွန်တော်ပြန်ချင်းချင်းကြည့်တဲ့အခါမှာຢາကုတ်ကဲ့သို့เนาะကျွန်တော်တို့ကလုံးဝကောင်းခြင်းမခံထိုက်တဲ့ပုံကိုဒီပါကိုကိုကိုပြန်သုံးသပ်ကြည့်ပါပင်ရဲ့အစာချောင်ဆုတောင်းကြတယ်နိစ္စမှာဆုတောင်းတကယ်တော့ ချမ်းစာဟုတ်ကဘာဝချမ်းကနေရေဗရေရှင်တကယ်ဖက်ရလားအဲဆက်ကတည်းကတိုင်းမဖက်ခဲ့ပါဘူးเนาะကိုရောဒီနေ့တော့ဆေဘုတဘုဆေဘုတဘုတမအဟောဆေဘုတဘုနဖုအဲအမျိုးမျိုးကျွန်တော်တို့ကအမျိုးမျိုးပေါ့เนาะဒီနေ့ကျွန်တော်တို့အဲ့လောက်အထိကောင်းကြီးခံစားနိုင်ဖို့အဲ့ဒါဒီအားလုံးရဲ့ကောင်းကြီးဆိုရင်တော့ ကျွန်တော်တို့ရနိုင်တဲ့နေလန်လုံးဝမရှိဘူး ကျွန်တော်တို့လုံးဝမထိုက်တန်တဲ့လို့ဖြစ်တယ်
Dari Aloga Jago Kakuku Tidekam. Oh, Anga Sondo Kangji Nep in Lincheno. Lower Mataita Mukura Chisu Tene Subima Jora Miku Kubuya. Duga Chisu or Chimanjine. Good the Lucian or Natown and the Se. General Kure Kama Chisu or Chimanjine. General Kuama Pite. Amen. Eli Chisu on it Chimanjin Jigu Buzon. I bought a trip. ကိုယ့်ရဲ့အတိတ်ကိုပြန်ကြည့်ဖို့လိုအပ်တယ်ဟုတ်ပြီနှစ်ထောင်နဲ့နှစ်ဆယ်ကိုဘူးရန်ဒုတိယချက်အနေနဲ့ကျွန်တော်ပြောချင်တာကကြီးစုတော်ချီးမွမ်းခြင်းနဲ့ကိုယ်နိုင်ဘုရားအတွက်အတိတ်ကိုပြန်ကြည့်ပါလုံဝကြည့်ရအောင်လုံဝကြည့်ရအောင်ကျွန်တော်တို့ကိုယ်ကိုယ်နဲ့ဖန်ဆင်းစဉ်ထာဝရဘုရားကအတိတ်ကိုကိုယ့်ကိုယ်ကိုအတိတ်ကိုပြန်ကြည့်တဲ့ဘုရားဖြစ်တယ် မယုံရင်ကပါဝူးချမ်းကိုဖတ်ပါပထမမိနစ်၌အလင်းဖြစ်စေနော်ဒါဒီအားလုံးကိုပြန်ကြည့်ပြီးမှာကောင်းတယ်ဆိုပြီးမှတရက်ကပြီးသွားတာဖြစ်တယ်ပြီးရင်ညတရိစံဤဖြစ်စေလို့ဖန်ဆင်းပြီးမှပြီးတဲ့ညအိုးရောက်တဲ့အခါမှာသူလှုပ်တယ်အားလုံးကိုပြန်ကြည့်ကောင်းတယ်ကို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 ယူပြီးမှညလွန်သွားတာဖြစ်တယ် နောက်ဆုံးလူကိုဖန်ဆင်းတဲ့အခါမှာဖန်ဆင်းပြီးနောက်ပိုင်းမှာယူဝတက်ကမဟုတ်တဲ့အခါပြန်ကြည့်တယ်ဖယားတကယ်သူ့လုံငါအားလုံးကိုအမဲတမ်းပြန်ကြည့်နေတာကြည့်ပြီးမှကျွန်တော်အားသိတ်ကောင်းတယ်ပြောချင်တာကကျွန်တော်တို့အသိတ်ကိုပြန်ကြည့်တဲ့အခါမှာနှစ်ထောင်နဲ့ဆက်ကွာသိတ်ကောင်းတဲ့ငါလောက်ခဲ့တာငါဂုံယူတယ်လို့ဂုံယူတယ်လို့ဘယ်နဲ့ရောက်ရှိလဲ ရှိတယ်ဆိုရင်ဟာလေလုယာအကယ်၍ရာကုတ်ကဲတော့ဂုံယူစရာမရှိဘူးဆိုရင်ကိုတော့ဟာလုံးဝမထိုက်တန်တဲ့ပုံကိုကောင်းခြင်းပြီးတော့ကိုယ်ကြီးစုတင်တယ်လို့ကြီးစုတော်ကိုမိခိုးပြီးမှကြီးစုတော်ချီးမွမ်းကြရအောင်ဟာလေလုယာအသိကိုပြန်ကြည့်တဲ့အခါမှဒါလည်းကျွန်တော်တို့ယခုဘဝကျွန်တော်တို့ကြီးစုတော်ကိုချီးမွမ်းနိုင်တာဖြစ်တယ်ကျွန်တော်တို့မိသားစု မရှိမရှိမဆင်းလာတာကကျွန်တော်ဘဝအတိတ်ကိုကျွန်တော်ပြန်ကြည့်တဲ့အခါကျွန်တော်ချင်းရတာဖယားနဲ့ကျွန်တော်ဝမ်းမြောက်ပြီးမှကျွန်တော်ရောက်ရှိလာတာဖြစ်တယ်ဟာလေလုယာကျွန်တော်တို့ကိုကြီးစုတော်ချီးမွမ်းရှိကိုပူဇော်နိုင်ဖို့အတွက်သူများတို့မနိုင်တဲ့သူများနဲ့နိုင်မယ်ဆိုရင်ငါတို့ဟာသူများရှိမှပြုံးရှက်စရာကြီးစုကျွန်တော်တို့စိတ်ထဲမှာရှိမယ်သူများနဲ့မချိန်နဲ့ကိုကိုကိုချိန်လိုက်နော် စင်ကာပူမှာရှိတဲ့ကျွန်တော်ဦးလေးကျွန်တော်ပူလျံဟန်ကလျံကကျွန်တော်တတိဖြစ်တယ်တော့တစ်ချိန်လုံးပြောနေတယ်အခုကျွန်တော်ချမ်းသာပြီတဲ့ဘာမှဘယ်လောက်ဆုလုပ်လဲငါကမမေးကြနဲ့ကျွန်တော် MIT မှာဟုတ်တယ်နော်အဲ့မှာကျောင်းစရာလုပ်တော့ကျွန်တော်လာစာနဲ့ကျွန်တော်ဒီနေ့လာစာတော့တက်မှာချမ်းသာတယ်ကွာတဲ့သူများနိုင်တာမဟုတ်ဘူး အရင်ဘဝရဲ့လာစာနဲ့အခုအချိန်ကမ္ဘာမှာရတဲ့လာစာကိုချင့်ချိန်တဲ့အခါမှာဟာတတိပါလားဆိုပြီးတော့ဂျေဇုတော်ချီးမွမ်းနိုင်တာဖြစ်တယ်ပြောချင်တာကကျွန်တော်ဂျေဇုတော်ချီးမွမ်းဖို့ကျွန်တော်ပြောတဲ့အခါမှာဘယ်သူနဲ့မှကျွန်တော်တို့လုံးဝမနိုင်နဲ့ကိုယ့်ဘဝနဲ့ကိုယ့်ကိုချင့်ချိန်ပြီးမှကြည်လို့ရှိရင်ဂျေဇုတော်မချီးမွမ်းနိုင်စရာအကြောင်းလုံးဝမရှိဘူး ယာကုတ်ကလည်းအတိတ်ကိုသူ့ဘဝကိုအတိတ်ကိုပြန်ချိတဲ့အခါမှာဟာငါတော်တော်ဒီနေ့တော့ဂျေဇုတော်ချီးမွမ်းထိုက်တဲ့အရာပဲဆိုပြီးမှသူဂျေဇုတော်ချီးမွမ်းခြင်းနဲ့စပြီးပြီးမှသူဘဝကိုအတိတ်ကိုပြန်စတာဖြစ်တယ်ဟာလေလုယာအာယောဘရဲ့တက်တာကိုလည်းကြည့်ပါလားနော်ကောင်းကြီးရတဲ့အချိန်မှာဂျေဇုတော်ချီးမွမ်းခြင်းကတပိုင်းသူကလုံးဝပိတ်ဆုံးနော် မြန်မာလူပြောမယ်ဆိုရင်ထဲကြီးပြက်လို့ပြောရမလားလုံးဝပိုင်ဆိုင်တဲ့မြင်အားလုံးကိုဆုံးဆုံးခဲ့တယ်ဒါသမီးတို့လည်းဆုံးဆုံးတယ်အဲ့ဒီချိန်မှာသူကဆုံးဆုံးခဲ့တဲ့လက်စစ်အခြေအနေကိုမကြည့်ဘဲနဲ့အသိကိုပြန်ကြည့်တဲ့အခါမှာဩကျွန်တော်ကအမိဝန်တွေကမွေးဖွားနေတဲ့အချိန်မှာအဝတ်တော်မှမပါပဲသူအသိကိုပြန်ကြည့်ပြီးမှ Jesus or Chimon, hallelujah. Jesus or Chimon,
Babylon Chimona, I think good to Pianchiloba. Hallelujah. Come here, the lower tea, a coaching my same bina, then a seaboy the man de Marciloci. Been a thing that seaboy salole. Do me as in my Piola Lotion Jesus, a lepin name. No? Now, John General, I think good. Pianchibima, Jesus or Chimon double. Babylon is a thing, my general, a cool army near ya, aloha. A thing, my pizza, care, loo. Side view, care, loo. Shilo, general, dini, Jesus or Chimon, and up here. Ubama, general, dini, man, dima tiny day, Nicomonoma, Jarema, general, Bandi, the long guy, ma, Kaisari, ma, Kaisamasu. No? Dini, general, sale, Bandi, who, sana, de Queen Yaraka. Long care and need nursed don't got Ludi Yoga Bandi Ben Silo Peter Demonetional Tamin Sayaraga Long care and need nursed don't got Ludi Yoga Mita Suta Suga Sansaba Saibuyan. Ligatet, Sibu loaded Ludia, she dabbed. Didn't he come to Mingla General below Baya? Daddy net, did Jesus or Chimon at a camera? Long get it and it? No? Naseronga, the Yoka, Sibu Kelo, Dinny General at the Sahara. Hallelujah! Dinny, Dinayama, a cook, General B. Bethel. Bale General Jansa Jonam BMA Academy Better Academy Jauma Dudiani Shila, Dudiani Shila, Canal Tombez and Tide Lutema. Oh, Jesus then, Hobby Benanile Didine Tony Dini Kamia Tony Jesus or Chimon. I bought it. Long care that Tony got come yet, so pitch up it. Hallelujah. Thuga, Tony, Tinema, Tony, final, or do they have final? Then you and I put a tweet. Bear a chain got saddle as well. Long care that Tony got to so pitch a chavi ma, till Yoshi Lalo Peter. Too long care, lean it don't got to so much a child as when to a body degrees you baby throw up it. Hello? Dajon General Roga, Jesus, now tat, now son in a general Belgian Naga, Jesus or Chimon, I put a dread, no? Sayezia, the baga to a sasson, Emma Blue, you tattle as well. A pin sight view yard, but a ma, a gonson, a chinga. Long care de nit na say donga patama accounts of a chain pit de Dudia accounts of a chingado Jacu pit de Long care de nit na sega a pin the bema masai cabusu ye era patama counsel no a chingado lotobi Dudia accounts of a dini pin a cook side like that. Now, John General Natone. Nasene tikuni da chororo chizuro tabi ma chibwan bima when I bought to it dini chororoka song pete chabu lu adeni pite yakoka tuye ateta go chizuro go chima na I bought to it joramiku ateka joramiku tu kukera pite no obi. Babilo, a suit like a pun like, ne, Gongji Mingala, ne, Dizor Jordan Miku, Pianle Gola Night, the Lesuro, Patama tu, Dizora Miku, Gore a Chema, tu ye Bawako tu Pianjide, Pianjide Kama, no, Kunaga General Bula, Joke, Gong, a lote, a major biomete, no, Aloa Dibida, tu a Gong Yangani. Gong and tea, Lee Gashi.
ไอ้ลีก้าบ่มากางเกงตะมันเนี่ยเซนไลเตไลเซนไลเตไลกูตูเปลี่ยนได้อ้อทีนี้ก็กางเกงตะขวะเป้เบทเทิลนานาเมตะคาได้ปี้ไล่ดาพี่เด้เบทเทิลสุบี้มาตูกางเอาลุกท่าได้จอกกูไส้บี้มาสีลองบี้มาพยาอ่อมาตูกระติจะสาเปิ้ลดาพี่เด้ยอร์ดานเมกูนะสะกางจี้เมงกะลาเนี่ยโกลาไหนบ่ด้วย ไอ้ดิเนี่ยมาตัวสับปิ้วแค่ได้สุตองจินเนาะกูรออะคู่จนตั้วยามเนี่ยมาจนเนี่ยคยีกูเผ่งผิวซีได้สุยินกองจินเมงกะลาเปบี้บางงเงินวะซอเนี่ยจนอภัยเนี่ยมุเนาะคานาจ้ามมาซอเนี่ยเปลี่ยนแลวนคนไปได้สุยินตูบ่าเปียวแลเสบุตะบุกูรอกูไปบ่แม่ Jordan Muku, Dudia Chen, Gurekam, also like County Mingla Miamias on it, Yanle, Gunai Bordet, Patama Gurunga, Tupaya the Kapoma, Gadi Tissa, Pukade Yapida. Hallelujah. Now, John General, the Nit did the name the gay Selena Town Net, Nasen Net, Timma, no Guro Dari Dana Picade Suin. เนาะบาลุกแก่มั้ยเลยဆိုပြီးမှာဖရာသခင်ကိုကတိတ္တစာပြုတ်ခြင်းနဲ့လဲကျွန်တော်တို့နောက်ဆုံးအနေနဲ့ပြောချင်တာကဒီနေ့ကိုအစပြုတ်သွားခြင်းတာဖြစ်တယ်ဟာလေလုယာအဲ့လိုပြောတဲ့အခါမှာเนาะအားလုံးကနားလဲပေးဖို့ရဖရာသခင်အဲ့ဒါတွေကိုအဓိကသူတို့ဘာမှမဟုတ်ဘူးเนาะတနည်းမျိုးပြောမယ်ဆိုရင်ယာကုပ်ကစေဖို့တပုကိုတော့ကို ไปว่าแม่ปูซอมาแม่พญาตรัสไอ้ดิเสบุตรบ่หมกลุเลยตรัสพญาตรัสบ่ล่ะดาดิก็อี้บ่เข้าป่าวดาใบแม้สักกัดดอตูก็ตะแก่สางัดแต่อย่ากูพอจูรออาภิ่นตูกติปิ้วท่าดาဖြစ်တယ်พญาทခင်เบิกก็เนี่ยต้องสู่ดาบ่เข้าปูเนาะดาพญาทခင်เบิกก็เนี่ยต้องสู่ดาบ่เข้ากูเบิกก็นี่กติติสสาปิ้วแค่ได้อย่ากูสักกัดท่าได้อย่ากูจนเราเปล่าๆล้วชิ่นဖြစ်တယ် ဥပမာဒီအဆောင်ဘက်ကအကြီးကြီးနော်ဆိုတော့ဒီမှာလူငယ်ကလေးအိုင်ဖုန်းတကားရခြင်းတဲ့လူတယောက်ကဒီဆောင်ဘက်ကိုအနောက်ကိုရွှေ့ပြီးပါအိုင်ဖုန်းတစ်လုံးပေးလိုက်မယ်ဆိုရင်ဒါကိုမကြည့်တော့မဲသူကအိုင်ဖုန်းတအားရခြင်းတော့မပြီးမှဆွရမှာဖြစ်တယ်ကျွန်တော်ဘုရားကိုဂတိပေးတာကိုရောဒီလောက်ပေးမယ်ဆိုတော့ဘုရားသခင်ဝမ်းသာလို့လုပ်ပေးမယ်အဲ့လိုစိတ်ဓာတ်မျိုးနဲ့လုံးဝမလုံနဲ့လို့က
ကတိတ္တစာပြုတ်ပစ်တယ်နင်းကတိပြုတ်စာဘလောက်ပဲကိုယ့်အတွက်ကြီးမားပြီဖြစ်ပါလေစေဖရာတတ်တော့အတိအမှာပဲဖြစ်မှာကိုဟာကတိတ္တစာပြုတ်လို့ဖရာဝန်တာလို့လုပ်ပြီးမယ်အဲ့ဒီစိတ်တတ်နဲ့လုံးဝမဟုတ်ဘူးကိုပဲကနေအဲ့ကောင်းကြီးကိုတငါစာငါတောင်းတာလို့ကိုရောနော်ကျွန်တော်တို့ကစေဖို့တပူပေးတဲ့အခါမှာနော်ကောင်းကြီးထပ်လာဖို့အတွက်ကျွန်တော်တို့ပေးတာပုံများတယ်နော် ยาก็ว่าတော့ยาแค่เลยสงาปี้มั้ยလို့ပြောတာเนาะยาပြီးသားအပေါ်မှာပဲသူဟာဖို့စော်ဖို့ဘုရားကိုစိန်ခေါ်တာဖြစ်တယ်တော့ကျွန်တော်ကိုတော့ပြီးမယ်နောက်နှစ်ကျင်ဒါထက်နှစ်ဆဖြစ်တော့အဲကျွန်တော်တို့ကအမျိုးမျိုးတော့ဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ဒီยาကုတ်ကြတော့ကောင်းကြီးဒါပြီးတဲ့အခါမှာနောက်ထပ်ဒါဝင်လာမယ်စိတ်နဲ့မဟုတ်ပဲねဒီလောက်ကောင်းကြီးကိုကျွန်တော်လိုအပ်ပါတယ်အထူ
quan lo chin de ya ne a pit kin sin so ne chano ko ne pyan twit khwin pe de so yin nga ma shi de mya a lo ye sai pu de pu ko ro ko pe ba kaung ji ya ma pe pu pe de a kha ma kaung ji ya pu ma ho pu tu a tu so so taw na na da chang chano lo de nit tit ko ko de a kha ma phaya ko bilu gati pe nai ma le ไอ้หลูจนเปล่าได้อาคามจนทับเปล่าแม้ดาพญาทခင်อตองสู่ดาบ่ฮู้เนาะกุเปกก็นี่ผิดชินล้นเนี่ยยาจินเนี่ยสางัดตองดาหมู่กูจะดออาภิณผิดเลยดาใบแม้ดากติติสสาปิฎกหายาโรรอลุบโรอี้จิเลยเนาะจะฮอสะฟักจับทาเนาะตูก็ชิดไตบุผิดลาได้อาคามา
ตุ๊พะยาพะยาต้องน่ะมะหุบตุ๊เบกกะเนี่ยกูรอยันตุอ้าลงโกจนเล็ดแท้มาอัดแต่ปี้เลยอ๋อเมียนชิ้นเนี่ยงาเปลี่ยนล่ะจนกูเปลี่ยนล่ะคว้นปิ๊ดเลยสุบิงเอ็งก็นี่ปฐมาอ๋อจนอ๋อเมียนชิ้นกูลาจูเด้เนี่ยพะยากูมีชุปูซอมเลยลูกตุ๊กะดิปี้ท่าล่ะพะยาต้องน่ะมะหุบตุ๊เบกกะนี่กะดิปี้ท่าล่ะพี่เด้ตะเกเลยอ๋อเมียนชิ้นยาเลยเปลี่ยนล่ะได้อาคามาตุ๊มาตะอู้ตีดอตะเมีกะ อภัยวันตาไล่ดาบ่ลีเนี่ยถั่วละฮ่าอะเตมิงาพยาบ่ตะกะติไปทาไปบิเอลูပြောได้อาคามาตุตะเมียอภัยพยาทခင်เนี่ยกะติติสาไปบิส่วนโลว่าเล่มะช่องไหนดาใบแม้อปุเซนซิเนี่ยตีย่แม้อะหยากูจนตะเงินจีนเนี่ยฮู้ปานเฉินเนี่ยตองมานะละสุล่ะอะฉิง อยู่ควงกูไปบาสุบิมาฉิ่งอยู่บิมาตัวอภิวบวชเนี่ยตัวตีตัวล่ะพี่เด้เนาะถ้าจังจนเราพยาธิทခင်กระติไปได้อาคามาไปได้ไอ้หลบบุรู้อ่ะเด้หลบบุรู้อ่ะเด้ถ้าพยาต้องดาบ่ฮู้เนาะพยาต้องดาบ่ฮู้กูเบิกกะนี่จีมาได้สึกตะเนจนเราก็สางะต้องดาซอเนยาก๊กแก่ดอกจนเรานี่กูโกไหนบุเนาะจนฮ้อยอมเด็ดๆมาฮู้จนเรา ตะเกเบอ่าไอ้ดิโนกบัตรတော့ကိုကျွန်တော်ဇန်နဝါရီလတရက်နေ့ကျွန်တော်တို့နှစ်တစ်ကိုပွဲမှာကျွန်တော်ဝင်ကားခဲ့တဲ့အရာဖြစ်တယ်ကျွန်တော်လည်းဆုံးဖြတ်ချက်ချတာဖြစ်တယ်ဟာလေလုယာကျွန်တော်နှစ်တစ်ကိုတဲ့အချိန်မှာတော့ကျွန်တော်စိတ်ထဲမှာဝန်ထုတ်ဝန်ပိုးခြင်းနဲ့ကျွန်တော်ကိုးလာခဲ့တာဖြစ်တယ်ကျွန်တော်မျက်ရည်နဲ့ကိုးခဲ့တယ်ကျွန်တော်ဖြစ်ချင်တာအများရှိတယ်အဲ့ဒီနေ့
ကျွန်တော်မျက်နာကိုချိတဲ့အခါငါတို့ဆရာကပါလို့လဲစိတ်ထဲမှာဟုတ်ပြီဒီအကြောင်းအရာနဲ့နော်ကျွန်တော်မိသားစုကျွန်တော်ဖရာသခင်ရှိမှာစုတောင်းထားတာအချက်ရှိတယ်အခုပြောလို့မရသေးဘူးနော်ချက်ရှိတယ်ယာကုပ်ကတော့အဲ့ဒီအတိုင်းအဲ့ဒီအတိုင်း 2027ကိုကိုယ့်ခွန်ဖရာသခင်ကပေးတယ်ဆိုရင်လူတွေအသင်းသူတင်သားများရှိမှကျွန်တော်ဖရာကိုဂတိပေးထားရှိတယ်နှစ်သက်ကိုကျေးဇူးတော်ချီးမွမ်းဘွဲကိုကျွန်တော်တို့မိသားစုကယူမယ်ဆိုပြီးမှကျွန်တော်အားလုံးစီမှကျန်စာအောင်ကျွန်တော်ဂတိပေးခဲ့တာဖြစ်တယ်ဟာလေလုယာအဲ့ဒါဒီအားလုံးကကျွန်တော်တတ်နိုင်မယ်လုပ်နိုင်မယ်ဝ ကွာဖြစ်နိုင်တဲ့ဒီအရာကိုကြည့်ချင်အောင်မဟုတ်ပဲနဲ့ကိုစာငတ်တောင်းတာခဲ့တဲ့မိသားစုရှေ့ရေးဘဝအတွက်เนาะကျွန်တော်ဘုရားသခင်ရှင်မှာဆုတောင်းခဲ့တဲ့အရာဘုရားကကိုတော့တကယ်ပေးတယ်ဆိုရင်အသင်းသူတင်သားအားလုံးနှစ်တစ်ခုအတွက်ဟောဘယ်နှစ်ယောက်ကတထောင်2000တဲ့ဘာဟိုတောင်းတဲ့ ฟันเรซิ่งมาลงปุ๊จนเรามีตาสุขตามันอยู่มั้ยลูกจนเราลูชิพยาชิมาจนเราพยาโกติดสาปิ้วแค่ดาဖြစ်တယ်ฮาเลลูยาจนเรา2027ကိုခုနှစ်คริสต์มาสปွဲတော့ဒီမှာပတ်မှုတော့မိသားစုကနှစ်နှစ်ကလေးကဘุกกิ้งလုပ်ထားပြီးသားသူဘာဝင်ခွင့်ရတယ်အခု2027အတွက်အသင်းတော်မှာတင်းထောက်လူကြီးကဘุกกิ้งလုပ်ထားပြီးပြီဆိုတော့ကျွန်တော်သွားလူလုံးမရတဲ့တော့ကျွန်တော်က ကျေးဇူးတော်ချီးမွမ်းခြင်းရစ်နဲ့ပူဇော်နိုင်ဖို့အတွက်နှစ်သစ်မှာเนาะနှစ်သစ်ကကျွန်တော်တို့အားဖြင့်2027ခုနှစ်ကိုကောင်းကြီးမင်္ဂလာဖြစ်လာနိုင်ဖို့အတွက်ကိုကခရစ်တော်၌နံပါတ်1ပြုပြင်ခြင်းခံတော်သူဖြစ်ရမယ်ဒုတိယကနှစ်သစ်ကိုကိုယ်တဲ့အခါမှာကျေးဇူးတော်ချီးမွမ်းခြင်းနဲ့ကျွန်တော်တို့ကိုဖို့ဖြစ်တယ်အဲ့ဒီကျေးဇူးတော်ကိုချီးမွမ်းနိုင်ဖို့အတွက်ကျွန်တော်တို့ကအသိကိုပ
ပြောတော့အဲ့ဒီအတိတ်မှာယာကုတ်ကဖျားကိုဂတိပေးထားတကယ်တော့အခုကျွန်တော်တို့လည်း2027ခုနှစ်ကိုကျွန်တော်တို့ဘယ်လိုနဲ့ဘယ်လိုပဲဘယ်လိုနဲ့နော်ဝင်ကြတဲ့ကျေးဇူးတော်ချေးပွန်းကြတယ်ယခုအချိန်မှာဖျားတခင်နဲ့ကျွန်တော်တို့ကိုရောကိုရောတကယ်လုံနိုင်မဲ့တကယ်စိတ်ထဲမှာခံစားရတဲ့အရာတစ်ခုနဲ့ကျွန်တော်တို့နော် chapter
ยากก็จ้ะรอเสร็จปุ๊บตะปูเนี่ยปูย่อย่าเลยกระเหมียบาเนี่ยลงมาเลยถ้าพญาทิขิณเบิกก็นี่ตองสู่ล่ะลงว่าไม่เข้าปูเนาะกูเบิกก็นี่กระดิปิ๊ดตาเว้ยจนเปล่าๆล่ะเนาะจนเราก็ฮาตะแกกูควันปิ๊ดเลยส่วนจนไปไสตะเมอาลงไอ้ย้อมมีจันอาลงก็กูเราก็ไปว่าเมห่อจิๆพญาตะแกวันตามากระเหมียบเอามั้ยพญาทิขิณตัวดาเนี่ยบ้ามาไม่เข้าปูเนาะ กูเบิกกันนี่จนเราก็สร้างตองตามหมู่ปะดาไปเพียบพญาอัตตรดาเลยอ่ะเนาะคุณน่ะก็จนเราเสียใจกับเปล่าเลยเนาะมติแม้เด้ติ้งแห่เด้อหมู่ไหนติสสาศีดาก็พญาอัตตดีมวยยะตะอะตะแก่เป้ติ้งแห่เด้อหมู่ผิดเด้ไอ้ปอมมาติสสาศีลงสิจีรอหมู่กูไปแม้ก็ดีดอลงเปล่าเนาะถ้าจังพญาอัตตจนเราก็ ติงปองตะทองตะทองตองทองอ่ะတော့ဘုရားအတွက်တော့ကတော့ဘာမှမဟုတ်ဘူးဒါမဲ့ကျွန်တော်တို့ဘက်ကနေတော့တကယ်ကြီးကြီးအဲ့လိုဝါလုံးလိုက်ဆိုဘုရားသခင်လည်းဝမ်းတာမှာเนาะဆိုပြီးမှကျွန်တော်စိတ်ထဲမှာရှင်အဲ့လောက်နဲ့ကျွန်တော်ဘုရားသခင်ဝမ်းတာနိုင်လောက်တဲ့ကျွန်တော်တို့ဘက်ကနေဒါဒီအားလုံးကဘာမှမရှိဘူးကိုယ်နှလုံးသားကလွယ်လို့ဘုရားသခင်ကဘုရားသခင်ရှိမှတန်ဖို့ရှိတာကကိုယ့်ရဲ့အသက်ဝိ
met ni atwa niti ko belu nga chou so chin da le so de a ya le ne sat kat chin ne di ni niti first sunday ni ma chuna ni ne we nga twa lo chin phit par de lu ya swae bi ma lon twa de a ya shi lo shi yin phaya takhe ne cha de lu a long ga khwin lo ba No kapatao ne kai ni de aya shi lo shin chuno no nalon da de ma kaung daw music ke do niya yu bi ma no a pin ko pao si mya a tee tee nai bu bhaya shin a lo ko kaung ji cha pe ba si amen hallelujah ke belu le